တိအားလုံးပဲမင်္ဂလာပါရှင်။ကနေ Plus ဇလန်း Channel မှာမကြမီပြသတော့မှာဖြစ်တဲ့လောကကျူဝိုင်းရုပ်ရှင်ဇလန်းတွဲ Season 2မှာပေါဝင်တည်ဆောင်ထားကြတဲ့အောင်မြင်ကြကြတဲ့တည်ဆောင်ရှင်နောင်နဲ့တည်ဆောင်ရှင်လက်တို့ ਆ ဆိုရင်တော့ပြည်သူရင်ပြင်မှာပျော်ပျော်ရွှင်ရွှင်နဲ့ဂိမ်းညီကစားခဲ့ကြပါဗျ။ဘယ်လိုမျိုးပျော်ပျော်ရွှင်ရွှင်နဲ့ဂိမ်းညီကစားခဲ့ကြလဲဆိုတော့ပရိသတ်တွေအားလုံးကဆက်လက်ကြည့်ရှုပေးပါအောင်ရှင်။ Relo Celebrate ကြီး Relo Celebrate Season မှာပေါဝင်တူရောက်သူချင်းမဲ့စာကြည့်လိုက်ရအောင်နော်။လောကကျူဝိုင်းဇလန်းနဲ့စီစဉ်တူမှာပါဝင်ပြုဆောင်လာတဲ့အောင်မြင်တဲ့နုပညာရှင်များဖြစ်ကြတယ်။ပြုဆောင်ကိုရင်းအောင်နဲ့ပြုဆောင်မိုင်းလက်တို့ပဲဖြစ်ပါတယ်။မောင်မင်္ဂလာပါ။မင်္ဂလာပါ။ကဲဒီတော့ player ရဲ့ Rolling with Celebrity စီစဉ်မှာ Guinness Award ready ပဲလား။ဟုတ်တယ်။ ready ပါပဲ။ကဲဒီတော့ကိုရင်းအောင်အစားအလဲပါလာရဲဆိုအခုဘယ်လိုခံစားနေရလဲ။ခံရတယ်တော်တော်ခံရတယ်။ခုလည်းခံရအောင်ပါ။စိတ်ထိုးမလား။စိတ်ထိုးမအများကြီးထိုးပါအောင်။ကဲဒီတော့အခုအားလုံးလည်း ready ပဲဆိုတော့ဒီတော့တက်ရအောင် Let's go Doon TV ရဲ့အမိုက်စာဗီဒီယိုတွေကိုအမြင်မပြတ်ကြည့်ရှုနိုင်မို့ Doon TV Channel ကို Subscribe လုပ်ထားဖို့မမေ့နဲ့နော်။ဟုတ်ကဲ့ပရိသတ်ကြီးအခုဆိုလို့ရှိရင်ပေါ့နော်ဒါဆယ်နှစ်ညက်ကို၆ဆက်လာခဲ့ပြီ။အခုကလည်းဟာဒီတိမျိုးကားနေပေါ့နော်ဒါပေမဲ့ဒီတိမျိုးသွားတာဒါဟိုအချိန်နည်းနဲ့ချိန်ခါရအောင်ပို့တော့အခုအနှစ်ယောက်လုံးကတုံးရတယ်ဆိုလို့ရှိရင်ဒါပြည်သူရင်မျိုးတကယ်သွားပြီးရောတကယ်ပလဲခိုင်းတာလောက်ရမယ်ပေါ့နော်အကယ်၍ပလဲကတုံးရခဲ့ရဆိုရင်ပြည်သူမျိုးကအမားညောကတိုက်တာခိုင်းကြပေါ့နော်လှုပ်စင်တာလှုပ်ကြပေါ့အခုလည်းဒါပြည်သူမျိုးသွားနေလမ်းမှာဂိုင်းလည်းများပွားဆိုတော့ဂိမ်းဆော့လိုက်ကြမယ်ပထမဆုံးဂိမ်းနေဂိမ်းကတော့ဒီမှာ pop ကုန်လေးပါအမလေးရဲ့ pop ကုန်လေးပါကြည့်ရောတယောက်တစ်ခုယူလာတယ်ကလူနေမှာဆိုလို့ငါအားသူလာနေနဲ့ရော့ရော့ကဲဒီတော့ဒီမှာပြင်ဆင်ပြီးပါပြီမစားနိုင်ဘူးနော်ဟိုသွားမယ်ဆိုတော့ပလဲဒါဒီမှာတစ်ခုကိုတခါယူပြီးပြဿနာတခါထည့်လို့ရှင့်1ချက်ပြီးပန်းနီးနောက်တစ်ခုစားလို့ရှင့်2ချက်ပြီးပန်းနီးပြီးရှင့်အကိဒါ10မိနစ်တွင်းမှာပေါ့နော်အကိ10မိနစ်ပြီးသွားလို့ကိုကနေကိုနေပါနမမမမီရှုံးမှာနော်အဲကိုနမကိုမတာမှားပြီးတော့လဲမှတ်လို့ရှင့်တခါရဲ့စိတ်နိုင်မယ်အဲ့လိုမှားပြီးမှတ်တဲ့လူတွေသလုံးပြောရည်ပြည့်ပြောရည်ပြောင်းရည်ရတယ်ဒီမှာလဲအမအူအဆလာလေးကြီးစားမရနဲ့တော့ဟိုနည်းနည်းကိုနဲ့ကိုကိုတိုက်တဲ့လူကမရှိအမလေးတို့လည်းပြောခက်လိုက်တာအဲ့ဒါကိုလည်းဟောကောက်ကြရှာလို့ဒီမှာဆိုလို့ဒီတော့ပြဲတဲ့ပေါ့နော်ပြေးသွားရင်ပြေးပါရင်ကြားပြေးသွားရင်အဲ့တော့ဒီမှာပြေးနိုင်မှာဘာလို့လဲ10မိနစ်ကကနာလေးလေကဲဒီတော့ ready ပဲလို့ဒီနေ1 2 3 here you are တဲ့မှာရေကုန်းရှိရဲ့အဲ့ရှိတော့ဘာလို့မလဲဆိုတော့တောက်ရမှာပါနော်တောက်ပြရမှာရေတွေကအပြည့်ငုံတဲ့အချိန်မှာဒီလိုမျိုးဟိုမရှင်လက်လို့မျိုးပေါ့နော်ရှင်အရန်ရှင်တက်တဲ့သူတို့တို့မျိုးဖန်နီဗီဒီယိုတွေဖွင့်ပြလိုက်တယ်ဟမ်ဟုတ်တယ်ဟုတ်တယ်အဲ့ရှိတက်လာကိုင်းတော့မှာကလင်းကတဲ့တာလို့ရေတွေတော့စားရလဲတော့ဗျာအေးငါရေငုံတာလည်းတော့မရှိစစ်နေမှာဘယ်လိုတိုက်မဲ့သူဘူးမှမရှိပဲနေလိမ့်မယ်အဲ့ဆိုရင်ကဲတယောက်ရေတောက်မင်တာဟောအပြည့်ငုံတော့
der Weg, den ich oft in Gedanken bitch, I'm about get him. You better move. You better this motherfucker chasing the court. Bitch, yeah. ตะมิ้วเนี่ยก็ไหนเนี่ยตะมิ้วอ่ะชื่อมาเลยไหนเนี่ยคุณเลยไหนเลยสอดาตะมิ้วอ่ะวนหน้าบ่เนาะกูอ่ะชื่ออ่ะชุ่มเนี่ยชื่อมาไหนหน้าเลยตะยี่ตี้ชื่อมาไหนเนี่ยคุณชุ่มเนี่ยเลยตะยี่ถ้าไม่ชื่อมาเปล่นไหนเนี่ยเลยโอ้ตะยี่ตะยี่ไม่ไหนเลยเออเนี่ยว่าชุ่มหน้าชุ่มหน้าเลยเนาะกูอ่ะเดี๋ยวจะไปไหนวะเลยสอดาคุณน่ะดีเดียวอ่ะเลยเลยเออแต่ตะมิ้วตะยี่ตาไม่ชื่อกูไม่ชื่อสอด
ုကျင်းသင်းမီကိုခေါ်လာတယ်လက်ထဲမှာလည်းဒါ game show မဲ့ process လေးရောက်နေပြီနော်မိဘအဲ့ဒါတမိနေရပါဘူး။တမိနေရတော့ကဲဒါမိဘပေါ့နော်။မိဘပေါ့ကဲဒါဆိုရင်လို့ရှိရင်ဒါပထမဆုံးလုံးဝမဲ့ game က3ခုရှိပါတယ်ဒါပလဲမပါပါဘူး။ဒါသူတို့မိန်းမနဲ့မိန်းသမီးပဲလောက်ခတ်လိုက်တော့မယ်။အဲဒါပလဲဒီနေ့ကတော့ပလဲဒိုင်းလူကြီးလုံးပါပေါ့နော်။ဘာလို့မှလဲဆိုတော့ပလဲလက်ထဲမှာဆိုလို့ရှိရင်ဒါဆိုင်ရလေးနှစ်ရက်ရှိပါတယ်။အမဒါလေးခဏတော့ကြိုင်ပေးပါလား။ဆိုင်ရလေးနှစ်ရက်ပြရအောင်နော်။ဆိုင်ရလေးနှစ်ရက်ရှိပါတယ်။ဒီဆိုင်ရမှာဆိုလို့ရှိရင်ဒါအကိုရဲ့ပုံမှာအကိုရဲ့ဒါပဲရင်းများရဲ့ခြားပုံပေါ့နော်ဒါကတော့ဒါအမရဲ့လမ်းထွက်နေတဲ့ပုံပေါ့နော်အဲ့ဒီနှစ်ပုံကိုဘာလို့မလဲဆိုတော့ audience တယောက်စီကိုသွားပြီးတော့ဒီဒီမှာဆိုလို့ရှိရင်ဒါနာမည်လေး၄ခုရှိပါတယ်တယောက်ကို၄ခုပေးလိုက်မှာပါအဲ့နာမည်လေး၄ခုတော့ဘာတွေပါလဲဆိုတော့အကိုရောနှစ်ယောက်ရဲ့ဒီအဲလောကကျော်ဝိုင်းကားထဲမှာ character နာမည်လေးပါတယ်အမ်ဟိုကိုခါရာနဲ့မမမြန်နိုးရဲ့ character နာမည်လေးပါတယ်အဲ့တော့အခုကခံမှန်းကြရမှာ audio သွားပြီးတော့ mission တစ်ခုပေါ့နော်နောက်တဲ့ mission တစ်ခုကကြတော့ဒါမြမလက်ဝစ် style အလန်းစား style နဲ့ပရိသတ်နဲ့တူဟာလာလို့လုတ်ခဲ့ရအဲ့ဟာရလုတ်ခဲ့တဲ့ပုံကိုတက်တက်ပြဖို့အတွက်ဓာတ်ပုံရိုက်ခဲ့နှစ်ယောက်စင်တူပါဒါဒါပရိသတ်ဆိုရင်နှစ်ယောက်ဟာလာလို့သတိမုတ်လေးသတိမုတ်ရိုက်မယ်တစ်ဖက်တည်းဖြစ်မှာပေါ့အဲ့ရောက်ကိုရိုက်ခိုင်းလိုက်ပေါ့ရိုက်ရိုက်ခိုင်းပြီးအဲ့အဲ့ဒါ mission 2 mission 3ကတော့နည်းနည်းပို့ပြီးတော့ရေးကြည့်ရဲအဲ့ဒါဘာလဲဆိုတော့ဒါဟို2 true wrong fog ပေါ့နော်ဒါဘယ်လိုမျိုးလဲဆိုတော့အဲနှစ်ခုကအမှန်တရားတစ်ခုကအမှားအဲ့တော့ပရိသတ်ကိုပဲအမားလဲဆိုရဲဆက်နဲ့၃ခုကိုအကိုရောစိတ်ကြိုက်အမားလည်းအမားစိတ်ကြိုက်အကိုကလည်းအကိုစိတ်ကြိုက်၃ခုကိုပြပြလိုက်အဲ့ဒီတစ်ခုကိုအမားဘယ်ဟာလဲဆိုရွေးကန်လိုက်ဟုတ်ပြီသူအမားပဲရွေးရမှာနော်အမှန်ရွေးရမှာမဟုတ်အကိုကအမှန်တစ်ခုပြောပြီးအမားတစ်ခုကိုပြပြရမှာအဲ့အမားတစ်ခုတည်းပဲရွေးကန်လိုက်နောက်ဆုံးတစ်ခုကရေးကြည့်ပါလေအဲ့ဒါနှစ်ယောက်လုံးကတနည်းတနည်းစီပြန်ပြီးတော့ဒီကိုအရင်ဆုံးရောက်တဲ့သူကနိုင်ဟုတ်ကဲ့ဒါမဲ့ဝိုင်းရောပြပါဦးရောက်လဲလှမ်းခေါ်လိုက်လာခေါ်ပေးမယ်ဒါမဲ့ဟိုအဲ့ဒီဒီကိုရောက်လို့ဟိုမစ်ရှင်နေပြန်တိုက်ကြည့်မယ်ကွာပြန်တိုက်ကြည့်လို့အကုန်လုံးကလည်းမှန်တယ်ဆိုလို့ရှင်တော့ကဲအရင်ရောက်တဲ့အရင်ရောက်တယ်ဒါမဲ့အကုန်မှားနေဆိုရင်တော့ဒူရက်ရောက်ပြီးအကုန်မှန်တဲ့လူပြေးမှာနော်ခီးပဲ့တယ်နော်ပဲ့စကွဲကဲဒါဆိုလို့ရှင်တော့ရှုံးသွားလို့ရှင်နိုင်တဲ့လူကနိုင်တဲ့လူကနိုင်တဲ့လူကနိုင်တာကဟိုးလို့ဒီရယ်နိုင်တဲ့လူကပေါ့နော်နိုင်တဲ့လူကမလဲတက်ကြိုက်တောက်လိုက်တိုင်းနိုင်တဲ့လူကရှုံးနေဆိုတိုက်ကြခိုင်းတိုက်တက်လုံးလုံးချင်တာလောက်ခိုင်းစင်ပြေနော်စမတော့ပါဘူးနော်ကဲဒါဆိုဆက်မယ်1 2 3 go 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 ဒါတမိဒါကညီလက်ရဲ့ပုံပေါ့နော်ဒါကိုရဲ့နာမည်ပုံညီလက်တို့ကအခုခဏ plus ကရိုက်ကူထားတဲ့လောကကျိုးဝိုင်းဆိုရက် series မှာဒီလက်ဝေကပေါ့နော်အဲ့ကမပါဝင်ပြုတ်ဆောင်ထားတယ်အဲ့ကမှဆိုရင်ညီလက်ရဲ့ character ကရဲ့နာမည်ပေါ့နော်ညီလက်ဇယုတ်ရဲ့နာမည်ကဒီ၄ခုတွေကဖျားဖြစ်မလဲပေါ့စူလင်းရဲ့ Nora ရဲ့ထွန်းထက်ရဲ့ Phoenix ညီလက်ရဲ့နာမည်ကဖျားဖြစ်မယ်ထင်ညီလက်နဲ့မြန်မာနဲ့ခဏလောက်နော်ဟုတ်ပါလိမ့်တခုလောက်မေးကြမှာဟုတ်ပါလိမ့်
ဒီဒီလူရဲ့နာမည်ကိုတခုရဲ့ယောက်ျားနဲ့မိန်းလေးဟောယောက်ျားနဲ့မိန်းလေး၄ယောက်ပဲရှိရပါနာမည်တခုခံမယ်ဒါမှန်လို့ရှိရင်အခုဖြတ်သားလေးနဲ့ချုပ်ပေးဟာရေးလားသိချာနော်အာဟုတ်ပြီအဲ့ဆိုလို့ရှိရင်တခုရေးလိုက်ရတခုပဲရေးတခုပဲရေးโอเคโอเคအဲ့တော့မှန်သွားရင်ကျွန်တော်ဟိုဒီမှာစတပါလေးနဲ့ချိန်ပြီးပါโอเคဒါနော်အမရွေးရဟာနော်ဟုတ်တက်တာဒါလေးပဲရှိတယ်ကျေးဇူးပါကျေးဇူးပါအဲ့တော့ဒါလေးကိုတမျိုးစတက်ပလာလေးနဲ့ဒီနားလေးမှာတော့စုလင်းဆိုပြီးတော့ညှက်ပေးပါဒါဒီမှာစုလင်းကိုရေးလိုက်ပါတယ်ဒီညားရေးပြင်ပါတယ်ဒါညီမတို့ဒီကားကိုဒီလောကကျွတ်အတွဲနှစ်ကိုခဏပလက်ဆလန်ချက်နယ်မှာ match လ5ရက်နေ့ကနေစပြီးတော့ပြတ်သားတော့မှာပါအားကြမ်းလည်းကြည့်ပေးပါဦးတို့ရောက်ထက်ခံနေပါခုခိမပါဝင်ပြီးတဲ့အတွက်ကျေးဇူးများတင်ပါတယ်ဒီကားတူပါ claim mark လိုက်တာတော့ဒီကားတင်ပါတယ်အဲ့ဒီလောကကျွတ် season 2ပေါ့နော်အခုခဏပလက်မှာ match လ5ရက်နေ့ကျရင်ပြတ်မှာခင်ဗျအဲ့တော့မကြည့်ရသေးလို့ရှင် season 1လည်းပြတ်နေတော့စောင့်ကြည့်ပြီးပါအောင် thank you ပါโอเคအားရောတစ်ခုရပါတယ်နော်Mission 1 complete. Mission 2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 . Loga Joine series ni Canon Plus ka la series ko shi ya. Ai series ma nin lo mi tiao pa. Ni ma ro game ni so ni ma ne da bon ni tu ya ma game ma pa ni ya ma. Da bon ni ya yong me, da bon ni ya yong me. No? Su le. Okay, thank you ba. Ao da li jo stop line ni chei bi ba. အဲ့တော့အကောင်ကဘယ်လိုလဲဆိုတော့မှာရှိုက်ပြပါလားတိတ်အစိုးရကတယောက်ကတမင်းနဲ့ post လုပ်လို့ပဲကျွန်တော်ဒီမှာထိုင်နေတယ်အကောင်ကဘာမှမထားဘူးလို့လားဟုတ်ပါဘူးလက်ဝဲထိုးတဲ့ပုံလေးပဲဟုတ်ကဲ့ပုံဝင်ဆက်ကြည့်ပြပါဟုတ်ကဲ့ ready 3 2 1 go လာတော့ကြည့်လိုက်မလားကျေးဇူးပါကျေးဇူးပါအဲ့ဒီဆက်ကျွန်တော်တို့ဒီလက်ဝဲဂျိုးဝိုင်းဆက်ဇက်ကောက်ပေါ့နော်Canon Plus ကနေပြီးတော့လာမဲ့3လပိုင်း5ရက်နေ့မှာစပြီးတော့ထုတ်လင်းပြသအဲ့ခါကြလို့ရှင်လည်းကြည့်ပေးဖို့မိပါနဲ့လို့နော်โอเคเนาะကျေးဇူးပါတက်တာပါလေဒီကိုခဏလာကျွန်တော်မိကုန်းသုံးခုမိတယ်ရှိလဲဟာကျွန်တော်တစ်ဆက်လောက်လွယ်လေးပဲအများကြီးမဟုတ်ဘူး Canon Plus Salon Channel မှာလောကဂျိုးဝိုင်းဆို series အခုပြတယ်ညီမလေးအဲ့ series မှာပါတယ်ပေါ့နော်ညီမတို့မိကုန်းနဲ့တခုစောင့်နေရပါတော့နော်အဲ့ series ရဲ့မှာဥစဉ်ဝိုင်းပါလာမသိနောက်တစ်ခါကျတော့အဲ့ series ကမှာကာရာပါလာမသိအဲ့ series ကလက်ဝိတ်အကြောင်းလားဒါမှမဟုတ်ရိုးရိုး action အကြောင်းလားမသိဘယ်ဟာမှာလဲရမနော်မှားတဲ့တစ်ခုရေးနော်တစ်ခုကလောကကျွေးဝိုင်းဆက်ကားရဲ့မှာအစ်စ်ပါဝင်တရုပ်ဆောင်ထားတဲ့ဟို character အစ်စ်ကကိုကြည့်ရဖြစ်ပါတယ်အခု question သုံးခုမြေတစ်ခုချက်ကကြတော့ကျေးဇူးပါရှင်လေးရဲ့ဒီကားရဲ့မှာပါဝင်တဲ့ဆက်ရုပ်ကကြောင်းစီယာမှာဖြစ်ပါတယ်နောက်ထပ်တစ်ခုကလောကကျွေးဝိုင်းဟာအတွဲနှစ်ဖြစ်ပါတယ်အဲ့ဒီသုံးခုရေဘုရားအမားလဲမမကျောင်းဆရာမဖြစ်တယ် yes ကျောင်းဆရာမဖြစ်တာအမားနော်ကဲမစ်ရှင်နေကောအောင်မြင်စားနဲ့ပြီးဆုံးသွားပါပြီမှန်ပါတယ်ကျေးဇူးရရေးတင်ပါတယ်အော်အတော့ကျွန်တော်တို့ဒီ Canon Plus မှာနောက် March 5ရက်နေ့မှာပြသတော့မယ့်ဒီလောကကျွေးဝိုင်းအတွဲနှစ်ကိုလည်းအပိတ်ကြဖို့အတွက်ဖိတ်ခေါ်ပါတယ်စီစဉ်လုပ်ကြလို့ရှင်လားအပိတ်ပါနော်ပါဝင်ပြတော့လေကျေးဇူးများတင်ပါရဲ့။ကဲမစ်ရှင်နေကုန်ပြီပါပါ။တက်တာတာတော့မယ်တက်တာ။ Good. ဟောလိုက်တာ။ Yo. Oh, what's the problem? Yay! ရောက်ပါပြီ။ Ah. ရောက်ပါပြီ။ Get in the cabin now. ဒီတော့တော့ဆူလာပဲ။အိမ်ပါလေတို့တော့လေကြောပါအောင်အိမ်ကြီးလာရဲ့တကယ်တွေ့ရပြီးတာပြီးတာတွေ့ကတိတော့စစ်မဲကတိနိုင်သွားတာစမဆီယမာကြီးပေါ့နော်စစ်ဆလိုက်တော့အချိန်သားအေးအချိန်သားလေမနလေမမအချိန်သားကိုရဲနောက်ဝါချိန်ပြီးမေးခဲ့ရမှာအဲ့တော့သူရဲရမှာလားပြောတယ်လေပါလေမပြောပါဘူးတော့ကပဲစမတော့တက်တိုင်းလူကြီးညစ်တယ်ဖြစ်ဦးမယ်လူပြရမှာအမဒီမှာကြည့်ပါဒီဘက်လေးနဲ့တော့ကလာလာကိုလာအဲဒီမှာကြည့်ပါအောင်မထွက်တဲ့ကိုချိန်ရမှာလေသူတယောက်တည်းကိုပြောတယ်ချင်းလူကမင်းရှင်းတယ်မာရှင်းသွားပါလေအကိုကမှန်ပါတယ်ဒီဘက်တကမှာကိုထွန်းချဲတဲ့အဲကိုရဲတော်ဆိုလို့ရှိရင်မတော့ဒါလော့ကဂျိုးဝိုင်းနဲ့မှာကနေပလတ်ကစီဗီဖြစ်တဲ့လော့ကဂျိုးမှာကိုထွန်းထက်နေရနေပြောဆောင်တာလေအမကတော့ဒီမှာဆူလင်းမှာ sorry ပါစိတ်မကန်းသူလေတယောက်တည်းတယောက်တည်းကောင်းတော့ဒိုင်လူတင်းတဲ့ဖြစ်မယ်မလို့ကဲ of supply is here okay ဒါဆိုရှင် 2 safety ဓာတ်ပုံရိုက်ပြပါ okay ဒီမှာလာရှေ့ရှေ့ရှေ့အောင်ရှေ့တယ်သုံးပုံတော့ရဲ့လဲသုံးပုံတော့ရဲ့လဲသုံးပုံတော့ရဲ့လဲသူကသမီးကောင်းလေးရတော့သုံးပုံရှိတယ်သုံးပုံဟာမောင်ထိုင်နေတယ်ဘယ်သူမှထိုင်နေ
ဟုတ်ဟုတ်ဟိုင်းနေနဲ့လည်းမထိုးဟာလေးနဲ့လည်းမထိုး Okay ဟုတ်လား Okay ဟိုင်းနေနဲ့လည်းမထိုးဟိုင်းနေနဲ့လည်းမထိုးဟိုင်းနေနဲ့လည်းမထိုးလက်ခါရိုက်တယ်လက်ခါရိုက်တာကျောင်းနဲ့တရားမှညင်းနေကြပါတော့မှာဒိုင်လူကြီးပါအံပြောရအောင်သူတို့ပဲကဲတရားအခုစရင်တရေโอเคကဲပြောဟာပြောနောက်ဆုံးတစ်ခုအော်မှန်နေလေမိကုန်းလေးဘယ်လိုလုပ်ခဲ့လဲပြောပါမိကုန်းသုံးခုမိခဲ့တယ်အာရင်လက်တိုးရဲ့ဒီလောကကျိုးဝိုင်းဟို series ကပေါ့နော်ဒါဒုတိယအတွဲဖြစ်တယ်နောက်ဒီနောက်တစ်ခုကကြာရင်လက်ကဒီကားမပါဝင်တဲ့စေယုတ်character ကအကြောင်းဆရာမဖြစ်တယ်။ဟမ်။အာပြီးတော့နောက်တစ်ခါကျဒီရင်လတို့လောကကျိုးဝိုင်းဟာဒါဟာအတွဲနှစ်ဖြစ်ပါတယ်။အတွဲနှစ်ကနှစ်ခုအောင်ဖြစ်နေတာပေါ့။ဟုတ်ဘူးလေ။ရှေ့မှာကျတော့ရင်လတို့ဒီဇာကားမှာပါဝင်ထားတဲ့သေယုတ်ဆောင်ဟာကိုထူးကြဖြစ်တယ်။ဟုတ်ကိုထူးကြပြီ။ကိုထူးကြဖြစ်တယ်။အဲ့ဒါလေလေကအကြောင်းဆရာမပေါ့။အမားအကြောင်းဆရာမကိုကြီးကပြောပြလိုက်ပါအောင်။အာကျွန်တော်ကဒီလောကကျိုးဝိုင်း series season 2မှာဦးစင်ဝိုင်းပါတယ်။ဒီမှာတစ်ခု။နောက်တစ်ခုကကျတော့ခါပါ။အမှန်ပေါ့။ပါတယ်။အမှန်။အဲ။လောလိုက်တယ်လေဘာလို့ပုံစံကြီးသိနေပြီလဲအဲ့ဒါမှမပါလေနောက်တစ်ခုကကျကျွန်တော်တို့အာလောကဂျိုဝိုင်း series က action series ဒါမဟုတ်လက်ဝိတ်ကိုအဓိကထားတဲ့ series action series မှန်တယ်လေ action series တော့မဟုတ်လက်ဝိတ်ကိုဦးစားပေးလက်ဝိတ်ကိုဦးစားခုလုံးမှန်တယ်လေလက်ဝိတ်ကိုဦးစားပေးထားတဲ့ action drama ဖြစ်ပါတယ်ဟာ action drama နဲ့ action နဲ့မတူဘူး action ကစားရတဲ့ချက်ဒါလူစီဘာပြောသူတို့ဘာလို့နင်းတာနဲ့နေမတော့ဖီးရထတာအဲ့ဒါဘာသူလဲရှုံးတာလဲရှုံးသွားတာဗောအဲ့တော့ပထမမရှင်တစ်ခုမှာပထမမရှင်တစ်ခုမှာမာရှုံးတယ်ဒီကဲမရှင်တစ်ခုမှာကိုကြီးကလဝိတ်ထိုးတဲ့ဟာထိုင်ပြီးတော့လုလိုက်တယ်ဒါမသိဘူးတော့ဒါသူရဲ့ဆုံးဖြတ်ချက်ပဲနော်သူရဲ့ဆုံးဖြတ်ချက်ကလဝိတ်ကတော့မထိုးပါဘူးသူရဲ့ဆုံးဖြတ်ချက်နောက်ဆုံးကဲနောက်ဆုံးတစ်ခုက action series နဲ့ low weight series ဟိုဥစားကတကယ်အစ်မန်က low weight action drama ဟုတ်လားလုံးခုတကယ်ဒါအဲ့တော့ချစ်လို့ချစ်ပါရဲ့အမားလို့ပြောလိုက်တယ်မှာဟုတ်ဟုတ်ဟုတ်ရဲ့လားတော့အကွာမှန်လဲဆိုကယ်တီတော့ကယ်ကိုကြီးစိတ်မကောင်းဘူးတမီးကျုံးမဲ့ထင်ပေမဲ့တမီးပြန်နိုင်သွားပြီကိုကြီးကောင်းကဲဟိုသူနိုင်ကျင်နိုင်ပေးနိုင်လိုက်ပါဟိုပါတကယ်နိုင်တာပါကယ်တီတော့ဘာရင်လဲဆိုတော့လေဖေးရတော့ဖေးပါဖေးရပါမိမမိမမိမဝတရားရှိတယ်မိမဝတရားရှိတဲ့အတိုင်းသားသမီးမဦးသားသမီးဝတရားရှိတဲ့အတိုင်းမိမကိုဘာခိုင်းနေတော့ဖေဆိုရတယ်နည်းနည်းတော့အညာတာမညာပါနဲ့မညာနဲ့မမောက်ငင်းတာနော်မညာနဲ့စိတ်ထုတ်မှသားရတယ်ဟုတ်တယ်စိတ်ထုတ်ရမယ်ဆိုတော့နည်းနည်းအကြံလေးပါလေးပေးပါအောင်ဘယ်လိုဘယ်လိုပြောရအောင်ဟောပါလေးနေနေတူတူစတော့ထိုးလို့ပြောလိုက်အဲ့စတော့ထိုးလိုက်စတော့ထိုးလိုက်ဒီကနေထိုးခါသူကြားသူကြားအဲ့ဟုတ်တယ်လှုပ်လိုက်လှုပ်လိုက်လှုပ်လိုက်လိုက်ကနေအောင်ထိုးโอเคနော်ကိုရခဲမှာနော်ကဲဒီတော့အမလိုက်ဝါပေးလိုက်လေလိုက်ဝါပြလိုက်ဝါပြဖူနေပေးနာလေသမီးဖြစ်သွားလိုက်ပြီးတော့အပြရမသာသမီးရဝတရားရကဲဒီတော့သွားပါလူရှားပါ၃ယောက်နော်ထားခဲ့မှာနော်ဆိုတော့ထားခဲ့ပါဒီမှာစောင့်နေမယ်ဘိုင်းဒါလည်းနည်းသေးတာလေးပြမယ်ဟိုကအမရအကူကြီးတစ်ခုလောက်တောင်းနေတော့ကျွန်တော်ထိုးပြီးပါလက်ညှိုးနေရတယ်တီးနေတီးနေသူ game show ဝါလို့ပေါ့နော်အာထိုးပြီးပါတီးနေသူထိုးပြီးပါအမလေးတနေ့ပူပြီ။ဟုတ်ကဲ့။ Okay, thank you. Thank you so much, Emily. ကျွန်မကကြည့်ထားရစို့။ကျွန်မကကြည့်ထားရစို့အဲ့ဒါထိုးရအောင်။နောက်ကြောက်ထိုးပြီးပါခင်ဗျာ။ Thank you ပါ။အာ okay, okay, okay. Go go go. တော်သေးအောင်မလေး။ဖေးကကျွန်မလေးအများကြီးကိုရှားတဲ့။ဒီကိစ္စတော်တော်ကြောက်မှုကောင်းတာပဲ။သမ်းလား။ဒီမှာတောင့်တောင့်လေး။အမေအကူကြီးတစ်ခုရောက်ပေးပါလားကျွန်တော်ထိုးပေးပါမြင်လားစေတနာရှိလောက်ပါဗျာတကယ်ကြောက်မှာဒါကြီးကြောက်စရာကြီးအကူဘယ်လိုမလဲကြောက်သေးတာပေါ့ကျေးဇူးပြရတယ်မာရေဟုတ်ကဲ့ကဲခုဆိုလို့ရှိရင်ပေါ့နော်ဒါဟိုအားရပါရလဲပလဲခိုင်းသမျှတွေပြေးပေးတယ်ဟောမော်မော်ပပန်းနဲ့ပေါ့နော်ကိုကြီးကလည်းအားရပါရတွေထိုးခံပေးတယ်ဒီမှာရင်ကုန်းစိတ်လှုပ်ရှားစွာနဲ့အခုလိုမျိုးဒါ Rolling Shelly season မှာပိုင်းမတဲ့ Jason Nye ပဲတင်ပါတယ်ကဲတရောဒါလောကကျိုးဝိုင်းအဲဇလန်တွေရဆိုလည်းဒီချက်မကအောင်မြင်ပါစေလို့နောက်ထပ် season နေအများကြီးလဲထပ်ပြောနေပါစေလို့အခုဒါလောကကျိုးဝိုင်းဒါဇလန်တွေရဆိုလို့ရှိရင်ပေါ့နော်ဒါခုနပြောခဲ့လို့ပဲဒါပလက်လက်ဝိတ်ကိုအခြေခံပြီးတော့ရိုက်ထားတဲ့ဒါ Action Drama ဒါအားလုံးဒါတယောက်ဆောင်နေရလဲအများကြီးပဲဒါအရန်လဲမိုက်မယ်လို့ပြောလို့မရတယ်ဒါ season 1ကလည်းဒါအောင်မြင်တဲ့ပြီးဆုံးခဲ့ဒါ season 2မှာလဲဒါအရန်မိုက်တဲ့ပုံစံတစ်တင်နဲ့ဒါဟိုလက်ဝိတ်တွေမကောက်ဒါ action တွေလည်းအများကြီးပါလာလို့သိရတယ်ကြည့်တော့ဒါဒီ
Cannabis Salon Channel မှာဆိုလို့ရှိရင်ဒါလောကဂျိုဝိုင်းစီဇန်2อ่ะဒီဇလန်တွေอ่ะဆိုလို့ရှိရင်ဒါ match လငိုင်းနေမှာဒါထုံးလင်းပြသတော့မှာဖြစ်ပါတယ်ဒါကြောင့်မို့လို့အဲကိုရဲနောင်နဲ့မရင်လက်နဲ့တခြားမြပညာရှင်တွေပေါ့เนาะကိုခါရာတို့ဒါမမြင်တို့အားလုံးကိုဒါလောကဂျိုဝိုင်းစီဇန်2မှာအားပေးဖို့အတွက်ကြိုးစားပါတယ်ဒါဒီကနေပြန်နှုတ်ဆက်လိုက်ပါတယ်အားလုံးလောကဂျိုဝိုင်းကိုအားပေးပါရှင့်ကြည့်ရတော့တတ